လင်းစွာမနေရဲ့အာယုံချိန်မှာအိမ်မက်နိုးလာအခန်းလေးနဲ့မြင်ရှိပါစံကြောင်လေးဘေးကလာကျင်နေတဲ့ပန်းပွင့်လေးများကြွေကြနေပြေတွေထဲမှာစောစုံရောက်ရှိခဲ့နေအောင်ကြီးများအခန်းလေးရဲ့ရှေ့မှာတိတ်ဆိတ်တဲ့ဒီຫນွေဦးဟာဝေဆုံးကတည်ယူလာတဲ့အိမ်မက်ဟောင်းလေးတွေဟာငါကမထူတော့ပါမျောလင်းခြင်း